မင်္ဂလာပါခေးလေးတို့ရေဒီနေ့ပြပြမယ့်ပုံမြင်လေးကတော့ဘူပေါင်းလေးတဲ့နားထောင်ကြည့်ကြရအောင်နော်တခါတော့ကဘူပေါင်းတိုင်းပြည်ဆိုတဲ့တိုင်းပြည်တစ်ခုရှိတယ်အဲ့ဒီတိုင်းပြည်မှာအရန်တာယာပြီးတော့အဲ့ဒီတိုင်းပြည်မှာနေတဲ့ပြည်သူပြည်သားတွေကလည်းသူတို့ကိုယ်ပိုင်ဘူပေါင်းလေးတွေရှိကြတယ်ပြီးရင်သူတို့ကအဲ့ဒီဘူပေါင်းလေးတွေမှာနေကြတာအဲ့ဒီဘူပေါင်းလေးတွေကသူတို့ကိုလုံခြုံမှုလည်းပေးတယ်ပျော်ရွှင်မှုလည်းပေးတယ်သူတို့တွေဘူပေါင်းလေးတွေကနေထွက်လာတဲ့အချိန်တွေလည်းရှိတယ်အဲ့ဒါကတော့သူတို့အရန်ချစ်တဲ့ရင်းနှီးတဲ့သူတွေကိုလက်ဆွဲနှုတ်ဆက်ချင်တာတို့ပွေဖက်ချင်တဲ့အချိန်တို့အဲ့လိုမျိုးဆိုရင်တော့သူတို့ကဘူပေါင်းလေးခဏလေးပွေပြီးတော့စိတ်သက်တောင့်သက်တာနဲ့တယောက်ကိုတယောက်ပွေဖက်ဖို့အတွက်ထွက်လာတာမျိုးလေးတွေလုပ်ကြတယ်တဲ့ဒီနေ့မှာတော့နီနီဆိုတဲ့မိန်းကလေးတယောက်ကမျက်စိလေးလမ်းမာပြီးတော့ဘူပေါင်းတိုင်းပြည်ကိုရောက်လာတယ်တဲ့သူ့အတွက်ကတော့ဘူပေါင်းတိုင်းပြည်ကိုရောက်တဲ့အချိန်မှာအကုန်လုံးထူးဆန်းနေတာပေါ့နီနီကလေဘူပေါင်းထဲမှာနေတဲ့လူတွေကိုတွေ့တော့အော်ပြီးပျော်လွန်းလို့ခုန်ပေါက်နေတာဘူပေါင်းတိုင်းပြည်ကကလေးတွေရောလူကြီးတွေရောခင်မင်တက်တာမို့လို့နီနီကိုလည်းကြိုဆိုကြတယ်နီနီလေးလည်းတငယ်ချင်းတက်တဲ့နဲ့ဆော့ကစားနေရင်တငယ်ချင်းတယောက်ကိုသူ့နဲ့လာကစားဖို့ခေါ်ချင်လို့ဆိုပြီးသွားဆွဲခေါ်လိုက်တာနီနီလက်နဲ့ထိမိလို့အဲ့ဒီတငယ်ချင်းရဲ့ဘူပေါင်းကပေါက်သွားတယ်တဲ့အဲ့တငယ်ချင်းကလှမ်းပြီးငိုသွားတာပေါ့နီနီလည်းစိတ်မကောင်းဖြစ်သွားတယ်ဒီလိုနဲ့နီနီဆက်ပြီးဆော့နေရင်လည်းပဲခုနအဖြစ်ပြက်လေးကိုမေ့သွားရောကစားရင်နဲ့နီနီကအရန်နေပျော်လာပြီးဘေးနာကနောက်တငယ်ချင်းတယောက်ကိုဖတ်ချင်လာလို့ဆိုပြီးဖတ်ဖို့ပြေးသွားတာအဲ့တငယ်ချင်းကလှမ်းပြီးတော့မလာနဲ့လို့အော်ပြီးပြောပေမဲ့နီနီကအရှိန်မထိန်နိုင်တော့ဘဲနဲ့တငယ်ချင်းနာကိုပြေးပြီးကပ်မိတဲ့အချိန်အဲ့တငယ်ချင်းရဲ့ဘူပေါင်းကနီနီနဲ့ထိပြီးကွဲသွားရောတကယ်ကြီးကလည်းအရှမ်းလန့်သွားပြီးနီနီနာမှမနေချင်တော့ဘူးဆိုပြီးထွက်ပြေးသွားတယ်တဲ့နီနီကလိုက်ခေါ်နေလဲတကယ်ကြီးကမလာတော့အဲ့ဒါနဲ့နီနီကလည်းစိတ်မကောင်းဖြစ်ပြီးငိုတယ်တဲ့အဲ့ဒီချိန်မှာပဲဘူပေါင်းတိုင်းပြည်ကိုစောင့်ရှောက်နေတဲ့လက်သမီးလေးကနီနီစီကိုရောက်လာပြီးသမီးလေးနီနီရေလာအောင်ကွယ်လို့ခေါ်လိုက်တယ်ပြီးတော့လက်သမီးလေးကပြောတယ်လူတိုင်းမှာသူတို့ရဲ့ကိုယ်ပိုင်ဘူပေါင်းလေးတွေရှိတယ်။တငယ်ချင်းတွေနဲ့တွေ့တိုင်းသူတို့ရဲ့ဘူပေါင်းလေးတွေကွဲမသွားအောင်သတိထားမယ်သမီးရဲ့။အဲ့ဒါနဲ့နီနီကလည်းပြန်မေးလိုက်တယ်။သမီးဘယ်လိုသတိထားမလဲနဲ့သမီးရဲ့လို့ပြန်မေးလိုက်တယ်။အဲ့ဒါနဲ့သမီးကလည်းနီနီတယောက်နားကိုကတ်တဲ့အခါနှုတ်ဆက်တဲ့အခါပွေဖက်တာတွေလှုပ်ချင်တဲ့အခါသူတို့ကအဲ့ဒါကိုလက်ခံခြင်းရလားလို့အရင်သတိထားပြီးကြည့်ရမယ်။တငယ်ချင်းကအစင်းစင်းမဖြစ်သေးရင်အတင်းအနားမကပ်ပဲဒီတိုင်းပဲအတူတူဆော့ရမယ်နီနီရဲ့။တဖြည်းဖြည်းနဲ့ပူရင်းနှီးလာရင်သူတို့ကိုယ်တိုင်ကပျော်ပျော်ရွှင်ရွှင်နဲ့သူတို့ဘူပေါင်းကိုဖွင့်ပေးလိမ့်မယ်။နီနီကစဉ်းစားပြီးတော့သဘောပေါက်သွားတယ်။ဟုတ်ကဲ့ပါနဲ့သမီးရှင်နားလဲပါပြီလို့ပြန်ပြောလိုက်တယ်။နဲ့သမီးကဆက်ပြောတယ်ပြီးတော့တခုရှိသေးတယ်နီနီဘူပေါင်းတိုင်းပြည်ကလူတွေပဲမဟုတ်ဘူးနီနီတို့တိုင်းပြည်ကလူတွေမှလည်းမမြင်ရတဲ့ဘူပေါင်းလေးတွေရှိတယ်လူတိုင်းကသူတို့ဘူပေါင်းကိုယ်စီထဲမှာနေကြတယ်ဆိုတာမှတ်ထားနော်ဘူပေါင်းလေးတွေအမှတ်တမဲ့နဲ့နီနီကြောင့်ကွဲသွားရင်တငယ်ချင်းတွေကစိတ်ဆိုးသွားနိုင်တယ်ဒါမှမဟုတ်လန့်သွားတာတို့ဝမ်းနည်းသွားတာတို့ဖြစ်နိုင်တယ်ဒါကြောင့်တခြားလူတစ်ယောက်နာကိုသွားမယ်ဆိုရင်သူတို့ကသူတို့နာကိုကတ်တာကိုကြိုက်ရလားလက်ခံခြင်းရလားအဲ့ဒါမျိုးလေးကိုသတိထားပြီးအရင်ကြည့်ရမယ်နော်သမီးလို့ပြောပြလိုက်တယ်နီနီကလည်းအရန်ကျေးဇူးတင်သွားပြီဟုတ်ကဲ့ပါနဲ့သမီးနီနီမှတ်ထားပါမယ်ကျေးဇူးတင်ပါတယ်ရှင်လို့ပြန်ပြောလိုက်တယ်တဲ့ကဲကလေးလေးတို့ရေပုံမြင်လေးရတော့ဒါပါပဲနော်အခုတီတီကကလေးလေးတို့ကိုမင်းကုန်မရမယ့်အချိန်ရောက်ပြီနံပါတ်1မင်းကုန်လေးရင်မေးပါမယ်ဘူပေါင်းလေးတွေကဘယ်လိုဖြစ်ရင်ကွက်တတ်တာလဲဖြည့်ကြည့်ပါဦးနော်တော်လိုက်တာအခုနောက်ထပ်မေးခွန်းလေးတစ်ခုမေးပါမယ်တငယ်ချင်းရဲ့ဘူပေါင်းလေးကွဲသွားရင်တငယ်ချင်းကဘယ်လိုခံစားရမယ်ထင်တယ်လဲဟုတ်ပါပြီခွဲအခုနောက်ဆုံးမေးခွန်းလေးမေးမယ်အလေးရောက်လာပါပြီဘူပေါင်းလေးတွေမကွဲအောင်နီနီကဘာလုပ်ရမှာလဲတသားတို့မိမိတို့ဆိုရင်ကောဘာလုပ်ကြမှာလဲကဲဒီနေ့ကတော့ဒီလောက်ပါပဲเนาะ
နောက်တစ်နေ့မှာပြန်တွေ့ကြပါမယ်တတား